ော့ပြီးဒီနေ့ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအတွက်အရန်ကိုပေါ်ပြီးကောင်းပြီးတော့လူတိုင်းလူတိုင်းနဲ့24နာရီလုံးတော့အတူရှိနေရမယ့် brand ကိုလည်းမိတ်ဆက်ပေးကြပါ Swiss Cup နိုင်အမျိုးအစားကိုမိတ်ဆက်ပေးကြပါရအော်စိတ်မွေးနေမဟုတ်တော့ဘူးဟုတ်တယ်နော်ကဲအဲ့တော့မင်းမစိတ်မွေးနေမဟုတ်တော့ဘဲနဲ့ဒီဇိုင်းတစ်မျိုးပြောင်းသွားတော့ဤသာနောက်နိုင်တယ်လို့မဖြစ်တော့ပါပြီးသားပါလက်တဂျိုးလေးရှိပါတယ်ဗျအရန်လိုက်ပါတယ်ဒီစားတော့လက်တဂျိုးအရန်ကြိုက်ပါတယ်ဟုတ်ကဲ့ဥမာဆိုလို့ရှိရင်ဒီဟာဆိုရင်လက်ပါတာပေါ့ပေါ့ပါပါသူ့နိုင်ရင်ခွင်းရတယ်အရန်ကိုပေါ့ပါတယ်လေးနေရာရှိညလုံးဝမှောက်ပါကြီး10နာရီလောက်ကြည့်ရှင်တယ်အမောင်ထဲမှာလင်းပြီးမြဲဒီနာကယူမီနီဖြစ်တဲ့ဆိုတော့ညူပါပြီးသားပါဟာ Swiss Guard Swiss Palace Guard ကနေပြီးတော့ဒါ certificate နဲ့သူ့ကိုတော့စမ်းသပ်ထားတဲ့ test proof ရလာတဲ့ certificate အများကြီးပါပဲဟုတ်ပါတယ်ရှင်ဒါကြောင့်ပရိသတ်ကြီးဒီမှာစိန်တွေဝင်းရံလာတဲ့နာကြီးလိုချင်သလားဒါမှမဟုတ်ခုလိုမျိုးရွှေကွင်းကိုမှကျွန်တော်တို့နော်ဆက်နဲ့ဖြတ်ထားတဲ့ဆက်ဖြတ်လေးတွေနဲ့လိုချင်သလားပြီးရင် level 2နဲ့ပဲပတ်ချင်သလားကဲစိတ်တာနဲ့ဒီပါသူ့ထဲမှာဆိုရင်တော့ပါဝင်ထားတဲ့ဒီမှာ gum ဒီ report of gam identification ကပ်တယ်။ဒါဆိုလို့ရှိရင်သူ့ထဲမှာအသုံးပြုရတဲ့ပြည့်စုံချက်စစ်မှန်ချက်ကျွန်တော်တို့ certificate ပါပါ။ certificate ပါပါ။ပြီးရင်သူ့ထဲမှာခု laser ကြိုးမကြိုက်ရင်ရွှေရောင်ကြိုးပါမယ်။ပြီးရင်ကျွန်တော်တို့ဘိုင်ကွက်ဆိုလို့ရှိရင်စိန်တိုင်ကွက်နဲ့ပြီးတော့ခုလို plain လေးစက်ဖြတ်ထားတဲ့ဘိုင်ကွက်လေးဆိုပြီးတော့၅မျိုးပါ။အဲ့တော့ဒါ brandy ကပ်ပါ။နိုင်တစ်လုံးဝယ်တာနဲ့နိုင်၄မျိုးရတယ်ဖြစ်သွားတယ်။ပြန်မလို့တော့ပါဘူးခဏခဏနိုင်ရီဒီဇိုင်းကိုအမျိုးမျိုးပြောင်းပန်တဲ့အမျိုးသမီးမျိုးသားတွေအတွက်ဆိုလို့ရှိရင်အင်မတန်မှအကောင်းဆုံးသောရွေးချယ်မှုနိုင်ရီပဲဖြစ်ပါတယ်။ကဲပရိသတ်ကြီးဒါကြောင့်မလို့ကိုနဲ့မကွာအမြင်နဲ့အတူထားပြီးတော့အချိန်ကိုတန်ဖိုးထားကြတဲ့ကျွန်တော်တို့ရဲ့ပရိသတ်ကြီးအတွက်လုံးဝ time slip မဖြစ်စေဘဲနဲ့ quality ကောင်းတဲ့ brand 3 brand ကြီးပေးနိုင်တဲ့နိုင်ရီ Swiss Guard ကိုရွေးချယ်ကြပါဦးခင်ဗျာ။